attention နဲ့ပြောရုပ်တုလို့ကိုယ်ကွယ်အဲ့ဒါကဲပြောပါအဲ့ဒါဘာကိုပြောလဲ according to my mom according to my mom မေကြောကလည်းအဲ့ဒီကိုကွက်ချင်တယ်လို့ကိုကွက်တာဖះကိုကွက်စေချင်တယ်လို့ကိုကွက်တယ်ကိုသဘောနဲ့ကိုကွက်တာရုပ်တုကိုကွက်ရုပ်တုဆိုတာလူထားတဲ့နေရာမှာမမြင်ရအဲ့တော့နော်ရုပ်တုဆိုတာကိုထွင်းတဲ့အတိုင်းဖြစ်တယ်ကိုထုတဲ့အတိုင်းဖြစ်တယ်အဲ့ဒါကိုကရှည်ရှည်ထုခြင်းရှည်ရှည်ဖြစ်သွားတယ်အဲ့ဒါပူပူထုခြင်းပူပူဖြစ်သွားတယ်အဲ့တော့ပြီးရင်ကိုကအမြင့်ကြီးမှတင်ခြင်းလဲရတယ်ဟလားကိုနဲ့ level မှာထားခြင်းလဲထားလို့ရတယ်ကိုဖြစ်စေခြင်းတဲ့အတိုင်းဖြစ်တယ်ရုပ်တုကအဲ့တော့အခုခရိယာနေကအသက်ရှင်တဲ့ဘုရားကိုကိုးကွယ်တယ်ပြောပြီးတော့မှဘုရားဆိုတာဒီလိုကိုယ့်ရဲ့ဟလားကိုယ့်ရဲ့အယူဆနဲ့ကြိုက်မှအဲ့ဘုရားကိုအဲ့ဒီကိုယ့်အယူဆနဲ့ပဲကိုးကွယ်အဲ့တော့အခုဘုရားရဲ့ဖြစ်အင်းနဲ့ပြောမယ်ဆိုရင်ဘုရားဒီလူစားတိခံတယ်ဘုရားလူဖြစ်ခြင်းဘုရားလူဖြစ်ခြင်းလားဖြစ်ခြင်းနဲ့ဖြစ်ခြင်းနဲ့ဘာဖြစ်လို့လူကဲခြင်းတာဟုတ်လူကဲဖို့ဆိုရင်တော့လူဖြစ်မှရဘုရားလူဖြစ်ခြင်းလူသားစစ်ဖြစ်အဲ့လူလက်ခံတရားဆိုလူဖြစ်ရငါဖြစ်တည်တိုင်းငါဖြစ်တယ်ဘုရားပြောငါဖြစ်တည်တိုင်းငါဖြစ်တယ်နောက်တစ်မျိုးပြောငါအလိုရှိတည်တိုင်းငါပြုမယ်ဘုရားပြုနိုင်လားပြုနိုင်တယ်ငါလူဖြစ်ခြင်းနဲ့လို့ပြောရင် तू ဖြစ်ခွင့်ရှိလားရှိတယ်ဖြစ်နိုင်လားဖြစ်နိုင်တယ်အဲ့ဒါဘုရားအဲ့ဘုရားမြေကြီးပေါ်ဆင်းလာတဲ့အခါမှာခရစ်ဝင်ကျမ်း၄ကျမ်းဘုရားရဲ့ဖြစ်ရင်၄ခုကိုပြတယ်နော်ကျန်ခဲ့တဲ့နှစ်ကပဲတိုးနဲ့ဟလားဂျိုးနဲ့ရွှေလင်းုံနဲ့ကြောင့်ပြောတယ်မှတ်မိလားမှတ်မိတယ်အဲ့တော့ကဲအဲ့ဒီမတိုင်ခင်မှာအဲ့ဒီခရစ်ဝင်ကျမ်း၄ကျမ်းနဲ့ပတ်သက်ပြီးတော့ပြောသွားသေးတယ် intro မှာပြောမိလိုက်တယ်လို့ထင်အဲ့ဒါဆိုအဲ့ဒါပြောတိုင်းအဲ့ဒီဟာကိုအရှိမမြင်နေပြောလို့ရှိတယ်အဲ့တော့ကဲခရစ်ဝင်ကျမ်း၄ကျမ်းယေရှုရဲ့ဖြစ်ရင်၄ခုဖြစ်တယ်ယေရှုရဲ့ဖြစ်ရင်၄ခုပါတယ်ကျန်တာဟမ်ယေရှုမွေးသွားတာလေမဖြစ်ရင်၄ခုရှိတယ်တရားဝါ၄မျိုးကွာဩရွှေနေတာရွှေနေတာချင်းတော့ယေရှုကတိုးတငယ်ဖြစ်တယ်ကိစ္စတော့မှန်ပါတယ်ဒါပေမဲ့ခရစ်ဝင်ကျမ်း၄ကျမ်းရဲ့ကိုစားပြုတဲ့အရာပေါ့နော်ခရစ်ဝင်ကျမ်း၄ကျမ်းကယေရှုရဲ့ဘယ်လိုဖြစ်အမျိုးကိုစားပြုထားလဲဆိုရှိတယ်ဂျိုးစပြည့်ရှောလုံးတစ်ချက်ပြလဲနော်လူသားဖြစ်တယ်လူသားဆိုတာတစ်ခုပါပဲဖြစ်တယ်အဲ့ဒါရှင်လုကာခရစ်ယေရှုခရစ်တော်ရဲ့လူသားဖြစ်တယ်တခုတော့မှန်တယ်တော့ခုကျန်ရှင်သေးတခုနောက်တစ်ခုမှန်တယ်မတဲရှင်သေးနောက်ခုကျန်သေးတိဆောင်ခြင်းတော့ဝါပါလို့ပြောတယ်တော့မပါဘူးတော့ဝါဆရာပြောတယ်ဟောနောက်ပဲနေကျူညက်ဟမ်ငါအမေဝါတော့ဘယ်ဘုံပြစ်တာကြာမပါလေရှင်လေးဆိုတာနဲ့သူကကြာဆရာမတေးမှာပါမတဲရှင်လေးဆိုတာလုကာမှာသူ့ကို Lion of Judah လို့ခေါ်တယ်လေဩနော်သူရှင်ဘရင်ဖြစ်ခြင်းနဲ့လုကာဆဘာလားလူကဆရာလူကပြီးပါလေအဲ့တော့မတဲနဲ့လူကာမှာဘာပါလဲဆိုရင် तू က family tree ပါမတူဘူး तू ကဘယ်ကစပြီးဘယ်မှာသွားဆုံးလဲဆိုတော့မတူအဲ့ family tree နဲ့ကိုမတူဘူးပြဖက်ကြည့်အဲ့တော့လူသားလို့ဘာကြောင့်ပြောသလဲဆိုတာအဲ့ဒီမှာ family tree ကနေစပြီးကြည့်ရင်သိတယ်အဲ့လုကာတစ်ခုလုံးကယေရှုခရစ်တော်ရဲ့လူသားဖြစ်ခြင်းလူသားဒီလားလူသားဖြစ်ခြင်းကိုဒီကပေါ်ပြတယ်သူ့ရဲ့ဟလာလူသားလို့ခံစားတယ်လူသားရဲ့ဟလာအတွေ့အကြုံတွေဖြတ်တန်းမှုတွေကိုဒီကကျေဝင်ပေါ်ပြတယ်
mà tới giờ đó tôi也khuyên anh này tất tất đấy chuyện gì cũngပြောchuyện đấy rồi mà cũng là do hành trang để cái đó đi gì chỉ là này gì chỉ là này giờ đây là gì đấy cái chuyện này tôi vào lên như gì训练用，小孩训练用去的，训练用啊，天要天嘛嘞，训练用是吧？對，4秒嘛，2秒啊，以前個嘛抓來得到ဖြစ်တယ်။1秒ကတော့ကောင်းကင်မှာပြန်တဲ့ program ဖြစ်တယ်။အဲရွှေလင်းရုံ။အဲ့တော့သူ့ရဲ့ကျင်တဲ့ချက်စားမှုကအမြင့်မှာပဲ။ကြောက်တောင်ဒီပုံတိုင်းနေသူ့ရဲ့ perspective သူ့ရဲ့ဟလာအမြင်ကကောင်းကင်ကနေကြည့်တဲ့အမြင်။ရေကြီးကနေအပေါ်ထောင်ကြည့်တဲ့အမြင်မျိုးမဟုတ်။ကောင်းကင်ကနေရေကြီးကိုကြည့်တဲ့အမြင်မျိုးဖြစ်တယ်။ဒီနေ့ပြောရင် heavenly vision ရှိတယ်။အဲ့တော့ယောဟန်ကဒါကိုအများဆုံးပြောလဲဆိုရင်ခမဲတော်နဲ့သူနဲ့ဘယ်လောက်ရင်းနှီးကြလဲဆိုတာကိုအဓိကပြပြီးယောဟန်မှာပဲကိုးကွယ်ခြင်းနဲ့ဆိုင်တဲ့ဖွင့်ပြချက်ကိုတွေ့ရတယ်နော်ငါဒီခမဲတော်၌ရှိတယ်ခမဲတော်ဒီငါ၌ရှိတယ်ဟလားငါကခမဲတော်စီကနေမြင်သမျှကိုပဲပြုတယ်လူသားတွေကိုလိုလျောက်ပဲမှုကိုများမတတ်နိုင်ဟလားခမဲတော်စီမှာကြားသမျှကိုပြောတယ်ခမဲတော်စီမှာမြင်သမျှကိုပြုတယ်ဆိုတော့ခမဲတော်နဲ့သူနဲ့ဘယ်လောက်တောင်ရင်းနှီးတယ်လဲဆိုတော့လူအတိုင်းဝဲနဲ့ရင်းနှီးတာကိုပြောပဲနဲ့ဟိုးမမြင်ရတဲ့နံဝိညာဉ်ဖျားနဲ့နံဝိညာဉ်ဖခင်နဲ့ဘယ်လောက်ရင်းနှီးလဲဆိုတော့သူကပြောတယ်ဆိုတော့ heavenly perspective အဲ့ဒါရွှေလင်းရုံမြန်မာကျမ်းစာမှာတော့ရွှေလင်းတာလို့သုံးတယ်ပေါ့ဒါပေမဲ့အင်္ဂလိပ်ကျမ်းစာမှာတော့ eagle လို့သုံးတယ်ဆိုတော့နောက်ဆုံးတော့ကောင်းတယ်ကျမ်းစာအောင်ပါတော့ 水灵有一个领导，哎呀，谁刚进来？သူကလည်းအဲ့ပေးရစိတ်လေးပါဆက်啥都没有，一个一个。都လဲအဲ့ရေစကြည်လာပဲအဲမှာနဲ့ဗျာလေးချမ်းထဲမှာတရဝါ၄ပါးရှိတယ်မျက်နှာ၄ခုရှိတယ်เนาะအဲ့တော့အဲ့ဒီမျက်နှာ၄ခုကမြင့်တခုကလူသားမျက်နှာရှိတယ်ဟုတ်ပါနော်တခုကရွှေလင်းရုံမျက်နှာရှိတယ်တခုကချင်းသေးမျက်နှာရှိတယ်နောက်တစ်ခုကhorse မြင့် horse မဟုတ်ဘူးမြင့်မဟုတ်ဘူးတဲ့ခဏဆက်ပြောတော့လာပြရဲဆိုမြင့်အကောင်နာမယ်တော့ပုံမေးတယ်ဆယ်လေးရောနွားဆယ်လေးစင်သွားလေနွားပြောလို့ပဲဆရာနွားဆိုတော့လေမကောင်းလာနွားလာနဲ့နော်နဲ့ပါဆိုင်လို့လေကျန်တယ်မလေးအမြင်ညာခဲ့တော့ညင်းလာခဲ့တော့မဖြစ်စေဘူးဒီရှိုးလွတ်လာဖြစ်မှာမာကူကနွားဟာလားဒီမာကူနွားဆိုတာအစီခံဖြစ်တယ်နွားဆိုတာအစီခံဖြစ်တယ်တခင်ခိုင်းရင်ချက်ချင်းလုပ်တယ်အစီခံအဲ့တော့မာကုမှာခရစ်တော်ကဘာကိုမဆိုမဆိုင်မတွလုပ်တယ်ပြီးအစီခံကျွန်းရဲ့တံတန်ကိုတွေ့ရတခင်ပြောရင်ချက်ချင်းလုပ်ဖို့အစဉ်သင့်ရှိနေတယ်အစီခံနဲ့တူတဲ့တတ်တာအဲ့ဒီအစီခံဖြစ်ချင်းတတ်တာနဲ့အသက်ရှင်အဲ့တော့အဲ့လိုတရိစ္ဆာန်နေနဲ့ပေါ့နော်အဲ့ဒီဖြစ်အင်တွေကိုပြောတဲ့အခါကျရင်လူတွေကမခံစားနိုင်အဲ့တော့ဖခင်ကငါဒါဖြစ်တယ်လို့ပြောရင်ညင်လို့ရမလားမရလက်ခံကမခက်ခံဘုရားသူဖြစ်ချင်တဲ့အတိုင်းဖြစ်လို့ရအဲ့တော့ကဲရစ်ကောင်နေနဲ့ပြောမယ်ဆိုရင်လေသူနွားစိတ်ခိုးဂျိုးအားလုံးကယေရှုခရစ်တော်ပုံဆောင်ဒီရစ်ကောင်၅ခုဆိုတော့ခရစ်တော်ဒါဆိုရင်အဆုံးစွန်ဒီပြောမယ်ဆိုရင်လေယေရှုကလူသားအဖြစ်နဲ့နှိမ့်ချတယ်ဆိုတဲ့စကားတော်မှမလုံလောက်ဘူးတော့လူသားထဲမှာကားနိုင်ပေါ်ရောက်သွားတဲ့ယေရှုဆိုတာလူသားထဲမှာအယုံညံ့ဆုံးအနိုင်ကြဆုံးအမင်္ဂလာအရှိဆုံးအခြေအနေထိဆင်းသွား
ဒီကပို့ပြောရမယ်ဆိုရင်ယေရှုကလူအစင်ထက်နေနဲ့တရိษံအစင်ကိုဆင်းသွားတာဘာဖြစ်လို့ဆိုအရင်တုန်းကအပြစ်ဖြစ်ရရပူဇော်တဲ့ခါကျရင်ဘာပူဇော်ရလဲတရိษံပူဇော်ရအဲ့ဒီအပြစ်ဖြစ်ရရတရိษံတွေရပူဇော်တဲ့အရာမလုံလောက်တဲ့အတွက်အဲ့ဒီနေရာမှာ तू ကပြစ်ဖြစ်ရတိုးဆိုရဲဖြစ်တယ်နဲ့ तू ကဘာလုပ်ရလဲဆိုရင်အတိခံစိတ်အဖြစ်နဲ့အတိခံအဲ့တော့အဲ့လိုပြောမယ်ဆိုရင်လူကမခံစားနိုင်ဒါပေမဲ့ဖခင်ကငါကတိုးဖြစ်တယ်လို့ပြောရင်ဖြစ်ကျွန်တော်တို့လက်မခံဖြစ်အဲ့တော့ဖခင်ပြောရင်ဟုတ်ကဲ့ကိုရောပြောတဲ့အတိုင်းဟုတ်ပါတယ်ကိုရောပြောတဲ့အတိုင်းကိုရောဖြစ်ပါတယ်အဲ့ဒါဝန်ခံမှာအသက်ရှင်တော်ဖခင်ကိုအသက်ရှင်တော်ဖခင်လို့ကိုးကွယ်လို့ဖြစ်တယ်ဖခင်နေရာမှာနေလေဟိုစင်မလာနဲ့ဒီစင်မလာနဲ့လို့ရင်အဲ့ဒါဖခင်ကိုကန့်တတ်တာကိုထားတဲ့နေရာမှာပဲထားတာဒီပလင်ပေါ်မှာနေမှာပဲငါကိုးကွယ်မှာနော်ဆိုရင်အဲ့ဒါရုပ်တုကိုကိုးကွယ်နေတဲ့လူအဲ့ကြအဲ့လိုလူမျိုးဖခင်ကသူ့ရဲ့နက်နဲတဲ့အရာကျေဝန်းတဲ့အရာကိုဖွင့်ပြလို့ဒါကြောင့်အ ਨੇ ဆုံးအဲ့ဒီဖြစ်အင်၄မျိုးနဲ့ရစ်၅မျိုးဟလားရစ်၅မျိုးလို့ပြောရင်ရစ်ကောင်၅ကောင်ပေါ့ဟလားသူနွားစိတ်ခိုချိုသူဒီအကောင်တွေမှာသူ့အတိတ်ပဲနဲ့သူရှိတယ်အဲ့ဒါဆိုတော့ဖခင်ငါဒီပြစ်ဖြစ်ရတိုးဖြစ်တယ်လို့ပြောရင်ဟုတ်ကဲ့ကိုတော့ကျွန်တော်တို့အတွက်အဖြစ်ဖြေတဲ့တိုးဖြစ်ပါတယ်ဟာဒုစရိုက်အတွက်ငါစိတ်ဖြစ်နေလဲအသေးခံတယ်လို့ပြောရင်အဲ့တိုင်းကိုခံအဲ့ဒါမှဖခင်ရဲ့ဂျေဇုတော်တွေကိုပို့ပြီးကြဲပြည့်လူကနားလည်ဖို့ပေါ့နော်အဲ့တော့ကိုကဘုရားကိုကန့်တက်ပြီးကိုးကွယ်ရင်ဘယ်လိုကိုးကွယ်တာရုပ်တုကိုးကွယ်သူကိုးကွယ်အဲ့တော့ဘုရားကိုကန့်တက်ခြင်းနဲ့ကိုးကွယ်နေဘုရားရဲ့ကန့်တက်မဲ့ခြင်းတွေကနေဝင်ပြီးတော့မှဘုရားပြောတဲ့အတိုင်းငါဖြစ်တဲ့တိုင်းငါဖြစ်တယ်ဆိုတော့ကိုကဘာလို့လဲသဘောတူရတယ်ဝန်ခံအဲ့ဒီခါကျရင်ကိုကဘာဖြစ်လဲဆိုဘုရားရဲ့ဖြစ်အင်ကိုပို့ပြီးနားလည်ခွင့်ရတယ်ဝန်ခံလေနားလည်လေဝန်ခံနိုင်လေဝန်ခံနိုင်လေကြီးထွားလေနားလည်လေဝန်ခံနိုင်လေအဲ့တော့ယုံကြည်တတ်တာအဲ့လိုတတ်သွားအဲ့တော့ကိုကဘုရားကိုပေါင်ခတ်ပြီးတော့မှရုပ်တုလို့ဒီနေရာမှာပဲနေရမယ်ဟိုနေရာကိုဆင်းမလာရဘူးဘုရားဆိုတာလူမဖြစ်ရဘူးဘုရားဆိုတာလူသားမဟုတ်ဘူးအဲ့လိုမျိုးကိုကကတ်တက်ပြီးဘုရားကိုဆက်ဆံလိုက်တာနဲ့ကိုကဘာဖြစ်သွားလဲဆိုရင်ဘုရားကိုရုပ်တုနေရာမှာထားလိုက်တော့တတ်ဖြစ်သွားကိုယ်ကွယ်တာတော့အသက်ရှင်တော်ဘုရားပဲဒါပေမဲ့ကိုထားတဲ့နေရာမှာပဲနေစေခြင်းနဲ့ဘုရားမျိုးအဲ့လိုမျိုးဖြစ်သွားတယ်နော်ဆိုတော့ဒါပထမတစ်ခုပေါ့နောက်အခုပြောမှာရစ်၅မျိုးအားရလေအပြစ်ဖြစ်ရရဲ့မိရှို့ရရဲ့မိသားရရဲ့ရှင်မဆရာအစနေတယ်ပြောမယ်အပြစ်ဖြစ်ရရဲ့နော်မိသားရရဲ့မိရှို့ရရဲ့မိသားရရဲ့နောက်တစ်မျိုးချန်သေးတယ်ပြောကြလေခုနပြောလေချီမချီဟုတ်ပါဟုတ်တော့စိတ်ရှင်နဲ့ဆောင် Listen to your notes. Somewhere. A bit here, yeah. ပြောပြရမီးရှို့ရရဲ့ဒီရှိရရဲ့မေတ္တာရရဲ့ living sacrifice အဲ့ဒါဒါမှတက်မှာဒီတော့ကိုပဲအင်္ဂလိပ်လိုပြောလိုက်တာ living sacrifice ဒါမှဟောင်းမှမရှိဘူးဒါမှတက်မှာရှိတယ်ကောင်းတယ်ကြည့်တယ်ကဲစဉ်းစားကြဥစားနေတယ်ပြောတယ် Anh nè, anh mua đấy chứ mấy tay này mình chưa vậy cả anh là anh đang mua đấy bây giờ vậy mình chưa vậy mấy tay vậy không biết thì tao mua cái gì thì đấy nó cũng chẳng được bố sen bao giờ mua tất cả bây giờ nó cũng chẳngအဲ့ဒီကြတော့ပြောမှုတယ်ထင်တယ်ပြောမှုတယ်စနေရလည်းပြောတယ်
ဒီအောင်စနေရပြောတယ် ဗီဒီယိုထဲမှာရှိပါမှာနော် တို့မရှိ ဒူစရိုက် ဒီစက်ဖြေရရဲ့ အေး ပြန်ပြော အပြစ်ဖြေရရဲ့မီးရှို့ရရဲ့မိတ္တဟာရရဲ့ဘောဇင်ပူဇော်တက်ကရဲ့ဒူစရိုက်ဖြေရရဲ့ ဟုတ်ပြီအဲ့တော့နှစ်ခုပေါ့နှစ်ခုကအပြစ်ဖြေတဲ့ရည်တွေနော်ဒုစရိုက်ဖြေရရည်နဲ့အပြစ်ဖြေရရည်ကအပြစ်ဒုစရိုက်နဲ့ဆိုင်နော်ကိုမားတဲ့အရာနဲ့ဆိုင်ဒါပေမဲ့သုံးခုကကျတော့အပြစ်ပေါ့လေ သူချီးမွမ်းတာပူဇော် ဖျားကိုကျင့်နေစီဖျားကိုကျင့်နေစီ to please God အပြစ်ဖြေရရည်နဲ့ဒုစရိုက်ဖြေရရည်ကျတော့ကိုယ့်ရဲ့အမှားကြောင့်ပြန်ပြီးတော့မှအဲ့ဒီမှားယွင်းမှုရဲ့အပြစ်ကိုဖြေတဲ့ဖြစ်ဖြစ်အဲ့တော့ဒီနေ့ကပြောတော့နော်စီရှိရင်မီးလာတဲ့အခါမှာဖြစ်လဲဆိုရင်စီနဲ့မီးနဲ့ထိသွားတဲ့အခါမှာအလင်းဖြစ်သွားတယ်အဲ့တော့ကိုယ်မှာရှို့စရာမီးရှိပေမဲ့အဲ့ဒီတောက်လောင်မဲ့စီမရှိဘူးဆိုရင်အလင်းမရှိဘူးအဲ့တော့ရစ်သဘောမှာလည်းအဲ့ဒီသဘောရှိတယ်အဲ့တော့ရစ်ပလင်ကဟောင်းလောင်းဖြစ်နေသေးတယ်ဖျားစီကမီးမလာအဲ့တော့ကိုကဝိညာဉ်တော်စင်ကြွပါအော်ဝိညာဉ်တော်အဲ့တော့ indwelling spirit ဆိုတဲ့ထဲထဲကနေအသက်ရှင်ပေးတဲ့အလုတ်လုတ်ပေးတဲ့ဝိညာဉ်တော်ကိုအခွင့်မပေးဘဲနဲ့ outpouring spirit ကိုမျှော်လင့်နေရင် तू ကရစ်မရှိတဲ့ရစ်ပလင်ပေါ်ကိုမိကြဖို့အတွက်တောင်းဆိုနေဖြစ်တယ်အဲ့ဒီလိုရစ်ပလင်ပေါ်ကိုမိမကြကြရင်လည်းအဲ့ဒီမိကလောင်လို့မရလောင်စရာမရှိအဲ့တော့ရစ်ကောင်တွေကိုဖျားကပူဇော်ခိုင်းတဲ့အခါမှာသူတတ်မှတ်တဲ့မီးရှိတယ်သူတတ်မှတ်တဲ့မီးကသူ့စီရလာတဲ့မီးပဲရှားမီးနဲ့ပူဇော်လို့မရအဲ့တော့ဝိပ္ပယကြောင့်တစ်ချက်လားဝိပ္ပယကြောင့်ခန်းကြီး6နော်ငယ်စနစ်စတုံးခိုင်းပါရစ်ပလင်မီးဒီမသေးပဲအစင်လောင်ရမည်ဒီပရောဟိတ်ဒီနာနဲ့တိုင်းချင်းမေးချက်၍ချင်းပေါ်မှာမိရှို့ရာရစ်ကိုခင်းရမည်ထိုပလင်ပေါ်မှာလည်းမေတ္တာရာရစ်စီဥကိုမိရှို့ရမည်ရစ်ပလင်ဒီအလင်းမသေးပဲစမပြတ်လောင်ရမည်အဲ့တော့ရစ်ပလင်ပေါ်မှာတဲ့မီးရတာဆက်ဖြစ်လိုက်ဆိုရင်မသေးရဘူးတဲ့အစမပြတ်လောင်ရဘာကြောင့်လဲအဲ့ဒီမီးကဆက်ပြီးလောင်နေဖို့လိုတယ်အဲ့ဒီမီးမရှိတော့ရင်တခြားမီးနဲ့ပူဇော်လို့မရအဲ့တော့မီးပါမဖြစ်ရမယ်မသေးရမီးမသေးရမီးမပြတ်ရနော်အဲ့တော့ကိုတက်တာကိုရမီးတော့ကိုရစ်ပလင်နေမှာမီးရှိတယ်မီးပြတ်အမေရိကမှာမီးပြတ်ရုပ်ကြီးသူတွေအိမ်နေမှာတော့မီးမပြတ်ရုပ်ကြီးသူတွေတက်တာမှာမီးပြတ်ဘာလို့မီးမရှိလဲမီးမရှိဘူးဆိုရင်မီးမရှိတဲ့အကြောင်းရင်းရှိရရစ်ပလင်ပေါ်မှာမီးမရှိဘူးဆိုတာဘာလို့ရစ်ပလင်ဆိုတာနဲ့မနက်တိုင်းဝတ်မထက်လို့ရစ်မရှိရစ်ပလင်ပေါ်မှာမီးမရှိဘူးဆိုတာအဲ့ဒီရစ်ကိုလောင်စေရအဲ့ဒီမီးကလောင်စေရရစ်ကောင်မရှိလို့ဖြစ်မီးရှို့ရရစ်မရှိအဲ့တော့မီးရှိဖို့ဆိုရင်ရစ်ရှိရမီးရှိဖို့ဆိုရင်ရစ်ရှိရအဲ့တော့ဘုရားသခင်ဝိညာဉ်တော်မီးပါဖြစ်တဲ့ညာဖြစ်တယ်ကိုယ်ဘုရားရစ်ဖြစ်အောင်လုပ်ပေးတာကိုခံဖို့လို့တယ်နော်ကိုယ်ဘုရားကဘာလုပ်ပေးမလဲဘုရားကြည်နဲ့မီးရှို့ရရစ်ဖြစ်အောင်လုပ်ပေးတော့ခံအဲ့ဒါဆော့ဆော့တဲတော်ထဲမှာပြောတဲ့စကားနဲ့ပြောမယ်ဆိုရင်ဘုရားဖြည့်ပြီးဝိညာဉ်တော် indwelling spirit ထဲထဲမှာကိန်းဝတ်တဲ့ဘုရားရဲ့ဝိညာဉ်တော်ကကိုယ့်ကိုဖျားချင်တဲ့ရစ်ကောင်ဖြစ်အောင်ပြုပြင်ပေးတယ်။အဲ့ဒီပြုပြင်ပေးတဲ့ရစ်ကောင်ဖြစ်သွားတော့မှပဲ
outpouring spirit ဆိုရင်ဘုရားရဲ့ဝိညာဉ်တော်တွန်းလောင်းခြင်းမိထိတဲ့အခါတကယ်စစ်မှန်တဲ့အလင်းထွက်လာအခုတော့ဗာဖြစ်နေလဲမိပါဖြစ်မိပြက်ဘာလို့မိပြက်လဲ ရစ်မရှိလို့ ရစ်မရှိဘူးကိုကရစ်အဖြစ်မခံအထေကဝိညာဉ်တော်ကိုကိုရစ်ဖြစ်အောင်ပြုပြင်ပေးတာကိုမဝန်ခံဘူးသဘောမတူဘူးဆိုရင်ကိုကဖျားချင်တဲ့မိရှုရရစ်မဖြစ်ရင်ဖျားစီကမိစေလို့မရအဲ့တော့ကိုကရစ်အရင်အဖြစ်မခံမဲနဲ့ဖျားစီကဝိညာဉ်တော်မိစင်းကြွပါကြိုက်တော့ဟုတ်လားအဲ့တော့ဒီနေ့ခေတ်မှာဖြစ်တဲ့အရာတွေနဲ့ပတ်သက်ပြီးနည်းနည်းလေးနားလည်ဖို့လိုတဲ့ကိစ္စရှိတယ်နော်ခန်းကြီးကိုပြပြကြခန်းကြီးကို24ထာဝရဘုရားထံတော်မှမိထွက်၍ရစ်ပလင်ပေါ်မှရှိသောမိရှုရာရင်းနှင့်စီဥကိုလောင်လေ၏ထိုအကြောင်းအရာကိုလူများတို့သည်မြင်သောအခါကြွေးကြော်၍ပြည့်ဝကြ၏အဲ့တော့မိဘယ်လာလဲ ထာဝရဘုရားဘုရားသခင် ရှစ်ကိုလောင်တဲ့မိဆိုတာလူစီရမလားဟုတ်ပြီနော်ရစ်ကိုလောင်တဲ့မိဆိုတာဘယ်မလားလဲလူစီရလာရင်အဲ့ဒါကထူးခြားသောမိခေါ်တယ်လူစီရလာရင်ဗာမိထူးခြားသောမိဖျားစီရလာရင်တန့်ရှင်းတော်မိ holy fire လူလုတ်တဲ့မိဆိုရင် strange fire လို့ကြားစားတော့ strange fire ထူးခြားတော်မိအဲ့တော့ရစ်ပလေပေါ်မှာရှိတော့ဆိုတော့မီးမကြခင်ဘာရင်ရှိနေရမလဲရစ်ရင်ရှိနေရမယ်မီးကြပြီးမှရစ်ဖြစ်မယ်လို့မျှော်လင့်နေထင်နေမှာလေအဲ့တော့ဖျားကတွန်းလောင်းတဲ့ဝိညာဉ်တော်မရှိခင်တွန်းလောင်းတဲ့ဝိညာဉ်တော်ရဲ့အလုပ်ကိုမလုပ်ခင်အရင်ဆုံးကိုယ့်ထဲကကိန်းဝတ်တဲ့ဝိညာဉ်တော်အပြင်ကိုယ့်ကိုမလုပ်ပြီးလဲဆိုရင်ရစ်ဖြစ်အောင်ပြုလုပ်လေ။ဒါကြောင့်လဲအဲ့ဒီရစ်ဖြစ်တဲ့ကိုယ့်ရဲ့အတ္တအပေါ်ကိုမှတွန်းလောင်းတဲ့ဝိညာဉ်တော်အပြင်ဖခင်ရဲ့အလင်းကိုထင်ရှားစေ။အာမင်။အဲ့တော့မိလို့ခြင်းရစ်ရှိရမယ်ရစ်ဖြစ်ခံကိုတတပေါ်မှာမိကြစေခြင်းကိုဘာဖြစ်ခံရမလဲရစ်ဖြစ်ခံရမယ်ရစ်ဖြစ်ဖို့ကကိုနေရာသွားပြီးဒီနေရာသွားပြီးလောက်ရတာလားကိုအထဲကဝိညာဉ်တော်ကိုခွင့်ပေးရတာဝိညာဉ်တော်ကိုကိုထဲကဝိညာဉ်တော်ကကိုပြုပြင်ပေးတာနော်ဘယ်လိုပြုပြင်လဲဆိုတဲ့ကိစ္စကိုနောက်ထပ်ကြည့်အဲ့တော့အဲ့လိုတဲ့မီးရှို့ရာရစ်နဲ့စီဥကိုဖျားထံတော်ကမီးတန်ရှင်တော်မီးထွက်လာပြီးလောင်သွားတဲ့ခါမှာလူများဟာတဲ့ကြွေးကြော်ပြီးပြောတယ်သူတို့ကိုယ်ပါလို့ပြောလားပြောပါလို့ပြောလားသူတို့ဘာကိုတွေ့သွားလဲမီးလောင်ရစ်ပေါ်မှာဖျားစီကမီးကြတာကိုတွေ့သွားတဲ့အခါမှာပြောစရာမလိုတော့လူတွေကကိုယ်ွယ်သွားတယ်ကိုယ်ွယ်ခြင်းဖြစ်တာပြောလို့ကိုယ်ွယ်တာမဟုတ်အလင်းကိုတွေ့လို့ဖျားရဲ့မီးကိုတွေ့လို့ဘယ်ပေါ်မှာတွေ့တာလဲဆိုရင်ရစ်ပေါ်အဲ့တော့ကိုဘဝမှာဖခင်ရဲ့မီးနဲ့တောက်လောင်ခြင်းနဲ့ဆိုရင်ဒီအတိုင်းနေရင်ထိုင်ရင်တောက်လောင်လို့တော့မရကိုဘာဖြစ်ရမလဲမီးရှို့ရရဖြစ်အဲ့ဒါကိုဝိညာဉ်တော်ကအထဲထဲကနေကိန်းဝတ်တဲ့ဝိညာဉ်တော်အဖြစ်လုပ်ပေးတယ်လို့ပြောရင်အော်တိုမဖြစ်ဘူးအော်တိုဖြစ်ဖို့အတွက်ဟဲ့လားကိုကဘာလုပ်လဲဆိုရင်သဘောတူရဝန်ခံရတယ်ကိုတော့ဖြစ်စေခြင်းဒီတိုင်းကျွန်ုပ်နိုင်ဖြစ်ပါစေကိုရောပြင်ခြင်းဒီတိုင်းကျွန်ုပ်အားပြုပြင်ပါကိုရောတန်ရှင်းစေခြင်းဒီတိုင်းကျွန်ုပ်အားတန်ရှင်းစေပါအဲ့ဒါလူကအခွင့်ပေးမှဝိညာဉ်တော်လှုပ်တယ်ဝိညာဉ်တော်လှုပ်မှကိုကဖျားချင်တဲ့မိရှုရဲ့ဖြစ်ပြီးဆိုရင်အဲ့ဒီရစ်ကိုမြင်ရင်ဖျားစီကဘာကြလာလဲမီးကြအဲ့ဒီလူမီးကြတဲ့အတ္တတာကိုမြင်မှပဲသူများကကိုယ့်ကိုကြည့်ရင်အဲ့ဒီဒီမှာလဲအဲ့တော့အဲ့ရစ်ပလင်မှာလာဘူးဆိုတော့ရစ်ပလင်တော့ရှိတယ်နော်မီးရမဟုတ်မီးရလူလောက်ထားတဲ့မီးထူးခြားသောမီးဆိုတာအဲ့နာတတ်တဲ့မီးဟိုကသူတို့ဟာသူတို့ယူလာတဲ့သူတို့ဟာသူတို့ဖန်တီးထားတဲ့မီးဒါကြောင့်တချို့ယုံကြည်သူတွေတောက်လောင်နေတယ်ဆိုရင်ဖျားစီကမီးနဲ့တောက်လောင်တာမဟုတ်ဘူးလူတွေလောက်ထားတဲ့မီးနဲ့တောက်လောင်တယ်အင်းပေါ့အင်းမီးပေါ့လူရဲ့စိတ်ကူးနဲ့ဟလာလူရဲ့ idea နဲ့
လူရဲ့တီထွင်ကြံစမှုနဲ့ဖျားကိုပူဇော်ဖို့လုပ်တဲ့မီးရစ်ကိုလောင်တဲ့မီးဆိုတာလူစီကထွက်မလားဖျားစီကထွက်မလား ဖျားစီက ဖျားစီကထွက်ရင်ပါမီး passion နဲ့ပြီး တန်ရှင်တော်မီးလူစီကထွက်ရင် ထူခြားတော်မီ ထူခြားတော်မီးဆိုတာဖျားလက်မခံတဲ့မီးထူခြားတော်မီးဆိုတာနောက်တစ်မျိုးပြောမယ်ဖျားစီကဆေလွတ်တဲ့မီးမဟုတ်ပဲနဲ့လူကလှုပ်ယူထားတဲ့မီးကျွတ်တောက်လောင်မှုတွေကလူလှုပ်ထားတဲ့တောက်လောင်မှုသူကဖျားစီကမီးဆိုတာဆော့ဆော့ရစ်နဲ့ပြန်တွဲရတယ်အဲ့ဒီရစ်ကလူတယောက်ရဲ့အတ္တတာဟာရစ်ဖြစ်တဲ့အတ္တတာဖြစ်တယ်ဆိုရင်သူ့ရဲ့တောက်လောင်မှုကဒါစစ်မှန်ပြီးရင်သူ့ရဲ့တောက်လောင်မှုကတခဏမဟုတ်ဆော့ဆော့ပြောလို့အလင်းမသေးပဲအစင်မပြတ်လောင်ရမယ်လို့ပြောရတဲ့သူ့ရဲ့တောက်လောင်မှုကတမတ်ထဲသွားတယ်ဝုန်းနဲ့ဟုံးနဲ့အဲ့လိုမျိုးဖြစ်နေတာမျိုးမဟုတ်ဘူးတချို့ကျတော့ဝုန်းနဲ့ဖြစ်တာပြီးငြိမ်တော့အဲ့ဖျားရဲ့မီးဆိုတာကဟာလာတချို့လုံးဝုန်းဟာအကြီးကျယ်အခုပဲ surprise ထဖြစ်ပြီးတော့မှအကြီးကျယ်ဖြစ်ပြီးတော့မှခဏနေပြတ်သွားတဲ့မီးမျိုးမဟုတ်ဖျားရဲ့မီးဟာ instant နဲ့လာပြီးဆိုရင်လည်း constant ဖြစ်တယ်အဲ့လူတွေကတော့ဘာလို့ကျင်လဲဆို instant ကိုတော့ရစ်ဖြစ်အောင်မပြင်ဆင်ဘူးဒါပေမဲ့အခုပဲဟာလာနမိတ်လက္ခဏာတွေပြင်ခြင်းနဲ့အခုပဲဟာလာဟိုလွမြောက်ခြင်းနဲ့အခုပဲကားခုံခြင်းနဲ့အခုပဲဟိုပြောင်းလဲခြင်းနဲ့ချက်ချင်း instant ဖြစ်ခြင်းဆိုတော့ဘုရားရဲ့မီးဆိုတာကဘယ်တော့မှရစ်မရှိပဲနဲ့မစင်ဘုရားရဲ့မီးလာဖို့ဆိုရင်ဘုရားဘာကိုရှာလဲ ရဲ့ မီးရှို့ရရစ်ကိုရှာမီးရှို့ရရစ်တွေ့မှပဲဘုရားစီကမီးစင်တယ်မီးရှို့ရရစ်မရှိတဲ့အတ္တဓာတ်တွေထဲမှာတောက်လောင်နေပြီဆိုရင်လူတွေ ကျွားပြီအဲ့ဒါထူးခြားသောမီးအဲ့တော့တချို့လူတွေကတောက်လောင်နေတယ်ဒါပေမဲ့သူတို့ရဲ့အတ္တဓာတ်ကိုကြည့်လိုက်မီးရှို့ရရစ်မရှိဘူးဆိုတာတနည်းပြန်ဇာတိပေါ့ကွာဇာတိနဲ့ပဲတစ်ချိန်လုံးတွားနေပြီးရင်တော့ conference ဆိုပါဆိုသူတို့တော့တောက်လောင်တာမရှိဒါပေမဲ့သူတို့နဲ့ပေါင်းကြည့်ပေါင်းလို့စင်မပြေဘူးဇာတိပဲမြင်ရတယ်ဒါဆိုရင်သူတို့ရဲ့တောက်လောင်မှုကဖျားစီကလာတဲ့မီးနဲ့တောက်လောင်တာမဟုတ်ဘူးလုံယူထားတဲ့တောက်လောင်မှုဖြစ်တယ်ဖျားလက်မခကြည့်သူတို့ခေတ်မှာဆိုဘယ်လောက်အန်နေများလဲဆိုအငယ်2ရောက်လာတဲ့ကောင်ထိုးခါတဲ့ထာဝရဘုရားခံတော်မီးထွက်နောက်မီးတစ်ခုထွက်လာဆိုတော့လူကလုံယူထားတဲ့မီးနဲ့ယူလာတဲ့အခါမှာဘုရားစီကလည်းမီးထပ်ထွက်လာဒါပေမဲ့အဲ့ဒီထွက်လာတဲ့မီးကဘုရားစီကလာတဲ့မီးတော့ဟုတ်တယ်ရစ်ကိုလောင်တဲ့မီးမဟုတ်ဘူးရစ်ပူဇော်တဲ့သူကိုလောင်အမျက်တော်မီးဖြစ်အဲ့တော့ဒီမှာမီးသုံးမျိုးမှာတန်ရှင်တော်မီးထူခြားတော်မီးအမျက်တော်မီးအမျက်တော်မီးအဲ့တော့ဘယ်သူ့ကိုလောင်လဲဆိုရင်စောစောနာတတ်တဲ့အပြီးကိုလောင်အဲ့တော့ဘုရားချင်တဲ့ရစ်ကိုမတွေ့ဘဲနဲ့ဖះမချင်တဲ့မီးကိုယူလာပြီးတော့မှသူတို့ကရစ်ပူဇော်ဖို့ဟာလားဒီမှာငါတို့ဖះကိုကိုးကွယ်နေတယ်ကွာဒီမှာငါတို့ဖះကိုးကွယ်ခြင်းကိုဥဆောင်နေတယ်ကွာလို့ပြောချင်ကြတယ်ပြချင်ကြတဲ့ခါကျတော့ဖះလုံးဝလက်မခံတဲ့ပြင်ဖះနာမကိုအလွဲသုံးစားလုပ်တဲ့အရာပေါ်မှာဖះအမျက်ထွက်ပြီးတော့မှဖះစီကမီးကရစ်ပူဇော်တဲ့သူကိုလောင်းအဲ့တော့ဖះဒါကြောင့်သူ့စီကိုလာရင်ကိုကမားနေပါစေเนาะကိုရဲ့အသက်တာမှာမားနေပါစေအဲ့ဒီအမားကိုပွင့်လင်းလင်းဝန်ခံခြင်းနဲ့လားအဲ့ဒါရကိုကအတကုံမားနေတာကိုကဟုတ်လို့သူတော်ကောင်းလို့ဘာလို့လာရင်အဲ့ဒါဖျားရဲ့အမျက်တော်မျိုးဆိုတာဖြစ်တယ်အဲ့ဒါထူးခြားသောမျိုးကိုလောက်ဘူးဆိုတာနာတတ်တဲ့အပြီးကိုကတက်တာမှန်တယ်သူဖြစ်တယ်ဒါပေမဲ့သူတို့ကလှုပ်ရိုးလှုပ်စင်အတိုင်းဘာဖြစ်ဖြစ်အချိန်ရောက်ပြီငါတို့ကတော့ဘာဖြစ်ဖြစ်လူတွေကိုကိုးကွယ်ခြင်းမှာဥဆောင်ရတော့မယ်ရစ်ပလင်ပေါ်မှာလည်းမီးကမရှိလို့မဖြစ်ဘူးမရှိရင်ဖျားရှိဖို့တော့မရတော့တာအဲ့တော့ဖျားစီကလည်းမီးမကြတဲ့တူငါတို့လည်းမီးတစ်ခုခုလောက်ပြီးတော့မှမလုပ်ကြစို့ရစ်ပူဇော်ကြစို့ပေါ့အခုအဲ့ဒါလေးလုပ်နေကြကိုယ်တက်တာကိုတော့ရစ်ဖြစ်အောင်တော့အပြင်စင်မခံဘူးဒါပေမဲ့ဘာလို့လိုချင်လဲမီးတော့လောင်စေချင်တယ်အဲ့တော့ဖျားစီကမီးထွက်တော့ထွက်မယ်ရစ်ကိုလောင်တဲ့မီးတော့မဟုတ်ဘူးကိုလောင်တဲ့မီးအမျက်တော်မီးတော့ထွက်လာတယ်ဟုတ်နော်အဲ့မီးသုံးမျိုးတန်ရှင်တော်မီးထူခြားတော်မီအမျက်တော်မီ မီးနှမျိုးကဘုရားစီကလာတယ်တစ်မျိုးကလူစီကကိုကတန်ရှင်တော်မီးအတွက်ပြင်ဆင်ခြင်းမရှိဘဲနဲ့ကိုဟာကိုထူခြားတော်မီးကိုလှုပ်ယူရင်ဘုရားစီကအမျက်တော်မီးကကိုကိုလောင်လိုက်ဒါကိုယ်ပဲချင်းမှရှိတဲ့သဘောတည်းဒါဆိုရင်ရစ်ဘလို့ပြင်ဆင်တယ်လဲတန်ရှင်တော်ဝိညာဉ်တော်အဖြစ်ရစ်ကိုဘလို့ပြင်ဆင်လဲဆိုတာကိုဝိပ္ပယကျမ်းခန်းကြီးတက်မှာကြည့်
ngài mà tiền mà mỗi sự bia khỏi rồi ngài niệm mà đó bao giờ cũng có tất cả phiêu lưu liên số mà chỉ là dân đó tres sản tiêu đó nó tôi sẽ có xong cái sẽ à ngài tao mà ví dụ như vậy phiêu lưu phù rồi rồi dân cũng so với cho tâm mà chăm mà bắt tham gia trong tâm mà chơi đi dân đó tres sản tame animal đó应该有 tamed tame ဆိုတာသူကရင်ပါပြောစကားနားထောင်အောင်တွန်တင်လေ့ကျင့်ထားတဲ့တိရစ္ဆာန်ရင်တော်တိရစ္ဆာန်အဲ့တိရစ္ဆာန်ရင်တော်တိရစ္ဆာန်ဒါမှသူကရစ်ပလင်နောက်ပါလို့ရမှာလေတိုက်ရင်လည်းသူကလွယ်လွယ်လေးတက်လို့ရအရင်ကောင်ခေါ်လိုက်အရင်ကောင်ခေါ်လိုက်ကိုလည်းခွေ့မယ်ရစ်ပလင်လည်းသူက6နဲ့ခံခေါင်းမှာဟာဆိုတော့အရင်ကောင်ကိုပူဇော်ဝင်ရှိလားမရှိဒါကြောင့်ဒီနေ့ပဲပြောင်းလဲဒီနေ့ပဲအတ္တကိုစက္ကပ်ဒီနေ့ပဲရစ်ဖြစ်ချင်လို့မရကိုတိတ်ပြီးတော့မှပူဇော်ခြင်းနဲ့ဆိုအောင်တော့ဖះကချက်ချင်းပူဇော်ခွင့်မပေးဘူးဘာလို့အောင်မလဲရင်အောင်ပြုပြင်ပုံသွင်းအောင်အဲ့ဒါကိုအရင်ခံရတယ်အခုကဒီနေ့ပြောင်းလဲဒီနေ့ပဲအမှုတော်ဆောင်ဒီနေ့ပဲဆရာဖြစ်ဒီနေ့ပဲခါတဲ့သူများတွေကိုဆူတောင်းဒီနေ့ပဲသူများတွေအနာငြိမ်လှုပ်ချင်နေကြတယ်ဆိုတော့ဘာဖြစ်မလဲသူကအရင်ဖြစ်သွားတယ်အဲ့ဒီခါကျတော့ဘာဖြစ်လာလဲဆိုရင်ဆော့ဆော့ပြောသလိုဟလာရစ်ပလင်နားမှာရှိတဲ့သူတွေကိုခွေတဲ့ကိစ္စတွေကန်တဲ့ကိစ္စတွေဖြစ်လာအဲ့တော့ရိုင်းတာရိုင်းနေဆိုတာတခင်ရဲ့အုတ်ထင်းမှုကိုတခင်မှန်းအောင်တခင်ကိုတခင်မှန်းအောင်ကောင်းကောင်းမသိသေးဘူးသူ့ကိုချီထားရင်လည်းသူမကြိုက်ဘူးရိုင်းနေပေါ့အဲ့တော့အဲ့ဒါကိုအရင်ဆုံးအဲ့ဒီတရိစ္ဆာန်ကိုရင်အောင်လုပ်ရရင်အောင်လုပ်ရတယ်ဆိုတာအတိတ်ကစကားနားထောင်အောင်တုံတင်ရပြုပြင်ရတယ်ပဲ့ပြန်ဒါဆိုရင်ကိုကဖះကိုကွယ်ခြင်းနဲ့ရစ်ပူဇော်ခြင်းနဲ့ဖះရှေ့မှာဖះချိန်တဲ့ဟာဖះရဲ့မီးစေလို့ရတဲ့ရစ်ဖြစ်ခြင်းနဲ့ဆိုရင်အရင်ဆုံးအသေးမခံခင်အရင်ဆုံးဘာခါလဲဆိုရင်နာခံရတယ်အသေးမခံခင်ဘာခါလဲနာခံဖို့အတွက်ဖះတင်နေနားထောင်တတ်အောင်တင်နေနာခံတတ်အောင်ဖះတင်နေအဲ့တော့ကိုယ့်ရဲ့စိတ်ရိုင်းတွေကိုတခင်ကဘာလုပ်လဲဆိုရင်ချိုးပြတယ်နဖားကျိုးထိုးတယ်ဘောကအဲ့ဒီဟလာစကားကိုညှစ်ဆန်တတ်တယ်ယုံကန်တတ်တယ်ဟလာဒီဘက်ကိုဆွဲဟိုဘက်ကိုဆွဲတဲ့ကောင်မျိုးဆွဲရကိုဟလာအတာတကြီးလိုက်လာအောင်တုံတင်ခြင်းကိုအဲ့ဒီအကောင်ခံရင်သွားပြီဆိုတော့မှတခင်ဆွဲရတာကြီးလိုက်လာတဲ့အကောင်ဖြစ်ပြီးဆိုတော့မှတခင်ထားတဲ့နေရာမှာနေပြီးဆိုတော့မှတခင်ခေါ်ရင်လိုက်တယ်တခင်ရက်ရင်ရက်တယ်တခင်သွားဆိုရင်သွားတဲ့အကောင်ဖြစ်တော့မှမလုပ်လို့ရလဲမီးရှို့ရရပူဇော်လို့ရအဲ့တော့အရင်ဆုံးဘာဖြစ်ရမလဲရင်တော်တိရစ္ဆာန်ပြမီးရှို့ရရပူဇော်ဖို့ဒါငယ်6ရောက်လာတဲ့အခါမှာထို့ကောင်းကြီးအရေကုန်ကိုချွတ်ရနော်ဒုတိယတစ်ချက်ရင်တော်တိရစ္ဆာန်ဖြစ်ပြီးအဲ့တော့ရင်တော်တိရစ္ဆာန်ကိုတတ်တဲ့အခါမှာဘာလုပ်ရမလဲအရေကုန်ချွတ်ငါကောင်းမဖြစ်ဘူးဟမ်ခန်းကြည့်တယ်ခန်းကြည့်တယ်အရေကုန်ချွတ်အရေကုန်ချွတ်လိုက်တဲ့အကောင်ဟာဘာကောင်လဲပြောလို့ရသေးလားမရတော့ဘူးရတော့အဲ့တော့သူ့ရဲ့ external identity နော်ပြင်ပကြံလက္ခဏာကိုဖျောက်ဖျက်လိုက်ပြင်ပသူဘယ်သူလဲဟိုနေ့က Facebook မှာသူများပုံတစ်ပုံတင်ထားတယ်အယိုးစုတွေငါ့ခုဒါကလာဒါတရုတ်ဒါအင်္ဂလိပ်ဒါတရုတ်ဒါကချင်းပြည့်စုံတင်ထားတယ်အဲ့တော့အယိုးစုကြည့်လိုက်တော့ဘာလို့အရေးကိုကျွတ်သွားပြီအဲ့တော့အပြင်မှာပဲဟလာဒါအဖြူဒါအမဲဖြစ်နေတာလေအဲ့ဒီဟာယူအရေးကိုလည်းလှန်လိုက်ရောဘယ်သူကအဖြူဘယ်သူကအမဲပြောလို့မရတော့ကြောက်ထွက်သွားအားလုံးကလူပဲဆိုတာပဲဖြစ်သွားတယ်အဲ့တော့အကောင်ရဲ့အရေးကိုချွတ်တယ်လို့ပြောရင်ငါကင်းဆိုတာကိုချွတ်တယ်ငါနှစ်ချင်းဆိုတာကိုချွတ်ရတယ်ဟလားငါကချမ်းသာတယ်ဆိုတာကိုချွတ်ရတယ်ငါကတော်တယ်ဆိုတာကိုချွတ်ရတယ်ငါကကျွမ်းတယ်ငါကတက်တယ်ငါကဘိတ်သိရှိဒါတွေအားလုံး
chua khritတော်နဲ့ယူရလို့မရှိဟေတာလူမရှိကြောမရှိလူလို့မရှိယောက်ျားမရှိမိန်းမမရှိအားလုံးဟာခရစ်တော်နဲ့တလုံးဖြစ်ခရစ်တော်ထဲရောက်သွားရင်ကိုယ့်ရဲ့ external identity အပြောက်ခံလိုက်ရတယ်ဒါမှခရစ်တော်ရဲ့ identity ကကိုယ့်စီမှာ identify ဖြစ်ခရစ်တော်ရဲ့ဖြစ်ရင်ကိုယ့်ထဲမှာလုံးဝပေါ်လာစေခြင်းရင်ကိုယ့်ရဲ့ပြင်ပလက္ခဏာကိုဘာလို့ခံရလဲဆိုရင်အချွတ်ခံလိုက်အဖြောက်ခံလိုက်ရချွတ်လိုက်တော့ပျောက်သွားဒါပါကောင်းကြီးလေလို့မင်းဒါတိရိစ္ဆာန်တစ်ကောင်ပါပဲဒါပဲသိတော့နွားဆိုလဲနွားမှမသိတော့စိတ်ဆိုလဲတိုးလားစိတ်လားမကွဲတော့တဘောအဲ့တော့ရင်တော်တိရိစ္ဆာန်ဖြစ်ပြီးရင်ကိုကဘာလို့ခံဖို့လို့လဲအရေးကိုချုပ်ခံဖို့ချုပ်ခံဖို့လို့ငါချင်းငါပြင်းငါနှစ်ချင်းငါ reverend ငါတော်တယ်ငါက worship leader အဲ့ဒီဟာနဲ့တွားနေလေကိုကဘာအလုံးခံလဲရေကိုချုပ်ခံရေကိုချုပ်ခံတယ်လို့ပူဇော်လို့မရဘူး။ဟုတ်။အဲ့တော့ဒါကပြပြချက်ဖြစ်တယ်။ပြီးရင်ဘာလို့လဲဆိုရင်အပိုင်းဖြတ်ပိုင်းဖြတ်လိုက်။ပိုင်းဖြတ်လိုက်။အင်္ဂလိပ်လိုပြောရင် dismember အဲ့တော့ dismember ဆိုတဲ့အဓိပ္ပာယ်ပါလေ။ကိုယ့်ရဲ့တက်ဆွမ်းနိုင်တဲ့များအားလုံးကို surrender လုပ်လိုက်။ကိုလက်လည်းဘာမှမလုပ်နိုင်တော့ခြေထောက်လည်းဘာမှမလုပ်နိုင်တော့ခေါင်းလည်းဘာမှမလုပ်နိုင်တော့ဒီကိုယ်လုံးဘာမှမလုပ်နိုင်တော့ကျွန်တော်ဘာမှမတတ်နိုင်တော့ကျွန်တော်ဒီ nothing ဖြစ်ကျွန်တော်ဘာမှမလုပ်နိုင်ဘာမှမပြောတတ်ဘူးဘာမှမတတ်နိုင်ဘာမှကျွန်တော်မှမရှိပါဘူးကျွန်တော်မှတက်ဆွမ်းနိုင်တာဘာမှမရှိပါဘူးအပိုင်းဖြတ်ခံတယ်သူ့မှာတက်ဆွမ်းနိုင်တာဘာမှမရှိဘူးလို့ဘုရားရှိမှဝန်ခံလိုက်ဒီဝင်ချုပ်ပြီးတော့မှအပိုင်းဖြတ်ခံတယ်နောက်တစ်ခုကအငယ်ကိုခြေထောက်နဲ့အပူအစရှိဒီလိုကိုရင်နဲ့အရင်ဆေးရမယ်ဟုတ်ပြီနော်ခြေထောက်နဲ့အူခြေထောက်ရဲ့ဦးရဲ့ဘာလို့မလဲရင်နဲ့အရင်နဲ့ဆေးရခြေထောက်ဆိုတာတွာလာခြေထောက်ဆိုတာတွာလာအဲ့တော့ကိုယ့်ရဲ့ spiritual works နော်ကိုယ့်ရဲ့လောကထဲမှာကိုယ့်ရဲ့အသက်ရှင်ရှောက်လန်းတဲ့အတ္တတာရဲ့ရှောက်လန်းမှုကိုဘာလို့ရလဲဆိုရင်နှုတ်ကပတ်တော်နဲ့အစေးကြောခံငါရဲ့ခြေထောက်တွေဟာဖျားနှုတ်ကပတ်တော်နဲ့အညီတွားနေလားငါရဲ့ခြေလမ်းနဲ့ငါရဲ့နေ့တိုင်းတွားနေတဲ့လားအတ္တတာရဲ့လမ်းတွေဟာဖျားရဲ့နှုတ်ကပတ်တော်နဲ့ညီလားမညီလားစစ်ဆေးပြီးမညီရင်အပြုတ်ပြင်ခံတာကခြေထောက်ကိုဘာလို့ခံရလဲအစေးခံတာအူဆိုတာအတွင်းကလီစာကိုပြောတာဆိုတော့ကလီစာဆိုတာကိုယ့်ရဲ့အတွင်းစိတ်အကြံအစီအတွေးခေါ်အလိုဆန္ဒဟလားပြီးရင်ခံစားချက်အားလုံးအတွင်းမှာရှိသမျှဖြစ်သမျှအရာအားလုံးကိုစစ်ကြောပြီးတော့မှအပြုတ်ပြင်ခံတာအစေးကြောခံတာငါရဲ့အတွင်းထဲမှာဖះအလိုတော်နဲ့ညီတဲ့အတွေးများတွေးနေလားမညီတဲ့အတွေးများတွေးမိနေလားဖះအလိုတော်နဲ့ရှိညီတဲ့ခံစားချက်များရှိနေလားမညီတဲ့ခံစားချက်တွေရှိနေလားဒါမှမဟုတ်ဖះရဲ့အလိုတော်နဲ့ညီတဲ့အလိုဆန္ဒငါထဲမှာရှိလားမရှိဘူးလားစစ်ဆေးပြီးတော့မှမရှိရင်ရှိဖို့အတွက်ဖះလုပ်ပေးခြင်းဖះလိုတော်နဲ့မညီတဲ့စိတ်ဆန္ဒရှိနေအဲ့ဒါကိုဝိညာဉ်တော်အားဖြင့်တန်ရှင်တော်ဝိညာဉ်တော်ကနှုတ်ကပတ်တော်ကိုသုံးပြီးတော့မှပြုပြင်တာကိုခံရင်အဲ့ဒါဥကိုဘာဖြစ်လဲစေဒီနဲ့ချားနေချာမရည်နဲ့နှုတ်ကပတ်တော်နဲ့စေကိုယ့်ရဲ့အတ္တတာရဲ့ရှောက်လန်းမှုကိုလည်းနှုတ်ကပတ်တော်အားဖြင့်အပြုပြင်ခံတယ်ကိုယ့်ရဲ့အတွင်းမှာရှိတဲ့ခံစားချက်အတွေးခေါ်အလိုဆန္ဒအားလုံးကိုလည်းနှုတ်ကပတ်တော်နဲ့စေကြောပြီးအပြုပြင်ခံတယ်နော်အဲ့တော့ဘယ်နှချက်ရှိသွားလဲရေတော့တိစံအရေးကိုချွတ်ရတယ်ပိုင်းထည့်ရတယ်ခြေထောက်နဲ့အူကိုရေနဲ့ဆေးရတယ်ဟုတ်ပြီပြီးရင်ဗာလဲတကောင်လုံးနော်ရစ်တကောင်လုံးကိုဘာဖြစ်လဲရစ်ပလင်ပေါ်မှာမီးရှို့ရစ်တကောင်လုံးခြံလို့ရမလားခြံလို့မရဘယ်လောက်ကြည့်တကောင်လုံးတင်တာအဲ့တော့ဖျားကိုပူ
ပူဇော်ခြင်းနာပေးချင်တာပဲကွက်ပြီးတွေးလို့ဘုရားလက်ခံမလားမခံပတ်စံလေးပဲပါဝင်တယ်အသက်တာတော့နောက်မှဘုရားလက်ခံမလားလက်မခံအဲ့လိုပြောလို့တချို့တွေကကတ်တက်ပြီးဒါဆိုရင်ကျွန်တော်တို့ကအလုံးမလုပ်ပဲနဲ့တစ်ချိန်လုံးဟလာတရားပဲလိုက်ဖောနေရမှာလားဆိုတဲ့လူကလည်းရှိသေးတယ်အဲ့လိုပြောတာမဟုတ်ဘူးကိုယ့်ရဲ့အသက်ရှင်မှုအားလုံးကအဖရဲ့အလိုပြည့်စုံဖို့အတွက်ပဲအသက်ရှင်နေတယ်ဟလားအလုပ်ထဲမှာဆိုလဲအဖရဲ့အလိုပြည့်စုံဖို့အလုပ်ထဲမှာအသက်ရှင်နေတယ်ကြောင်းတက်နေလဲအဖရဲ့အလိုပြည့်စုံဖို့အသက်ရှင်ခြင်းနဲ့ကြောင်းတက်နေတယ်အဲ့ဒါကိုပြောတယ်အဲ့လိုစတွေးကြတဲ့ခတ်တုံးတုံးတွေးခေါ်နေလူတွေကကန့်လန့်တိုက်ရှင်ဟလားဖះကတင်ပတ်စံပဲလိုချင်တာမဟုတ်ဘူးဆိုဒါဆိုရင်ငါပတ်စံမရှာဘဲနဲ့အမှုတော်ဆောင်းရမှာလားဒါမျိုးမေးတဲ့လူကလည်းရှိသေးတယ်ဖះကတော့ပြောတာမဟုတ်ဘူးလူတိုင်းကိုလည်းဖះကဟလားတရားဟောဆရာဖြစ်ဖို့ခေါ်ထားလားမခေါ်ထားဘူးကျမ်းစာသင်တဲ့ဆရာဖြစ်ဖို့လည်းလူတိုင်းကိုဖះမခေါ်ထားဘူးဝရှင်းလီဒါဖြစ်ဖို့လည်းဖះလူတိုင်းကိုမခေါ်ထားဘူးခေါ်ထားတဲ့သူရှိတယ်ဒါပေမဲ့တချို့တွေကိုဖះကစီးပွားရေးလောကထဲမှာသူ့အလိုကိုဆောင်ဖို့တချို့တွေကိုပညာရေးလောကထဲမှာဟလားတချို့တွေကိုဝန်ထမ်းလောကထဲမှာတချို့တွေကိုဒီလက်လုံလက်စားလောကထဲမှာတတ်တည်ဖြစ်ဖို့ဘုရားကအားလုံးကိုခေါ်ထားတယ်အဓိကကိုရှိနေတဲ့နေရာမှာကိုယ့်ရဲ့ရှိသမျှတကိုယ်လုံးကဘုရားရဲ့အလိုတော်ပြည့်စုံတဲ့ဝန်ခံတဲ့အသက်တာရှိနေဖို့အာမင်အဲ့ဒါကလည်းတကိုယ်လုံးကိုရစ်ပလင်ပေါ်မှာတင်လိုက်တာအခုအလုံးလုံးနေတယ်ဒါပေမဲ့ကိုယ့်အလိုပြည့်စုံဖို့အလုံးလုံးနေတာမဟုတ်ဘုရားအလိုတော်ပြည့်စုံဖို့လုံးလုံးတယ်အခုကြောင်းတက်နေတယ်ကိုဖြစ်ချင်တာတွေဖြစ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကြောင်းတက်နေတာကဒါလောကလူတွေရဲ့စိတ်နေစိတ်ထားနဲ့ရည်ရွယ်ချက်ပဲငါကြောင်းတက်နေဟုတ်တယ်ဒီကြောင်းတက်ခြင်းအဖြစ်ဘုရားအလိုတော်ငါရဲ့အတ္တတာမှာပြည့်စုံဖို့ကြောင်းတက်နေတယ်ဆိုရင်အဲ့ဒါကဘာလို့လဲဆိုရင်ရစ်ပူဇော်ခြင်းဖြစ်တယ်ကိုယ့်တကူလုံးဘူးကိုပညာသင်နေတယ်ငါပညာသင်တာဒီဘုရားဘုန်းတော်ထင်ရှားဘူးအခုအလုံးလုံးနေတယ်ငါပတ်စံရှာတာဒီဘုရားဘုန်းတော်ထင်ရှားဘူးဟလာအခုကိုကခီးထွက်ငါခီးထွက်တာဒီဘုရားဘုန်းတော်ထင်ရှားဘူးခတ်သိန်းတော့အမှုတွေးခေါ်တာပဲဖြစ်ဖြစ်ပြောဆိုတာပဲဖြစ်ဖြစ်လောက်ကင်တာပဲဖြစ်ဖြစ်သွားလာတာပဲဖြစ်ဖြစ်ဟလာဘေကနာမှာပဲဆိုကိုယ့်ရဲ့ဒီကိုယ်လုံးရှိသမျှဖြစ်ဖြစ်သမျှဒီဘုရားလိုအဲ့တော့အဲ့ဒီဘုရားလိုတော့ပြည့်စုံဖို့ဘုရားလိုတော့ပြည့်စုံဖို့ဘုရားလိုတော့ပြည့်စုံဖို့ဆိုတဲ့ဟာကိုနေ့ညမပြတ်စင်ကျင်နေတဲ့သူတွေးနေတဲ့သူကလေကိုဘာလိုချင်လဲမေ့တော့တိလားကိုဘာလိုချင်လဲမေ့တော့အာမင်မေ့တော့လေအဲ့ဒါသူများတွေကဟိုအလိုချင်တယ်ဒီအလိုချင်တယ်ပြော तू ကအယုတ်ကြီးလို့ပဲကြောက်ယုတ်ကြီးလို့ဒီတော့ shopping မှာ shopping ဖြစ်နေပြီဘလို့ဖြစ်တာအုံနောက်များပြတ်သွားတာအဲ့တော့ဒါဆိုရင်ဒီလူကအလိုလျောက်ငါ shopping သွားရင်လေဟိုကမကြည့်ဘူးဒီကမကြည့်ဘူးအဲ့လိုဟလာဟိုဘက်မှာကိုလိုချင်တာတွေရှိနေဒီဘက်ကိုမျက်လုံးလွှဲအဲ့လိုမျိုးလောက်ရလို့လားတွေ့လေ तू ကအဲ့ဒါကိုမမြင်ဘူးအဲ့ဒီကိုမျက်စိရှေ့တက်တယ်မှာတွေ့နေတာကိုအဲ့ဒါကြီးကငါလိုချင်တဲ့ဟာလို့ तू ကမမြင်ဘူးမမြင်တော့အဲ့တော့သူ့မျက်လုံးတွေသူ့ရဲ့နားတွေအားလုံးကဘာဖြစ်သွားလဲဆိုရင်ရစ်ပူဇော်ခြင်းဖြစ်တာအချိန်လုံးဖျားလို့ပြေဆုံးလို့ငါအခုဒီနေရာကိုဘာလာလို့လဲဒီနေရာလာရဆိုရင်ငါဖျားလို့တော့ပြေဆုံးမှုဖြစ်ရအဲ့တော့အချိန်လုံးဖျားလို့တော့ကို focus လုပ်ရင်းနဲ့ကိုဘာလိုချင်လဲကိုမေ့သွားဟုတ်ကဲ့ကျင်းတော့အဲ့ဒါစိတ်ကူးရင်မဟုတ်ဘူးကျွန်တော်အခုဒီ line တစ်ခါလေးကြာရင်အရင်တော့ဆိုရင် music ပစ္စည်းဝယ်တယ်ဘာလို့ ministry တက်ကိုအတွက်ဝယ်မဲ့ပစ္စည်းကိုမေ့သွား ministry အတွက်ဝယ်ဖို့စဉ်းစားနေတယ်အခုကျတော့ကျွန်တော်အိမ်ဆောက်တော့အိမ်အတွက်လိုတဲ့ပစ္စည်းကိုကျွန်တော်လိုက်ရှာနဲ့အဲ့ music ပစ္စည်းမေ့သွားပြန်အဲ့ဒါ focus is a matter of focus အဲ့တော့အိမ်အောင်ကြကာစားကလေးမရခင်တော့ကျတော့ခီးထွက်ပြီဆိုရင်မိမအတွက်ဝယ်ပေးရှင်တော့လေကိုဘာဝယ်မလဲဆိုတော့မေ့သွားအတင်းလုတ်ပြီးတော့မှကိုထိန်းချုပ်စရာမလိုဘူးဟာငါမဝဲပဲနေတည်မလားအဲ့လိုမျိုးမဖြစ်ဘူးအဲ့ဒါအရင်ပြင်မှန်ကလေးလေးရလာပါလေကလေးလေးရလာပါဖြစ်ပြန်လဲဆိုနေရာကဘယ်ပဲသွားလဲဆိုရင်အဲ့ကလေးကောင်တာအဲ့ဒီပဲသွားတော့လားအဲ့ဒါလေကိုကလေးတီတာဒီဝဲလေးဆိုရင်ငါကလေးငါတမီးလေးနဲ့လိုက်မယ်ငါသားလေးနဲ့လိုက် shopping center သွားပြီဆိုကလေးတန်းလေးရောက်သွားတယ်အလိုလိုရောက်သွားတာသူတို့စဉ်းစားနေတော့သူတို့အော်ပဲစဉ်းစားနေတော့ကိုလိုချင်တဲ့ဟာတွေမေ့သွားအဲ့ပြန်သွားရင်သူတို့ပစ္စည်းပဲပါသွားအခုကိုဘယ်သွားဖះဘာလိုချင်တာလဲဖះဘာဖြစ်စေချင်တာလဲငါအတ္တတာမှာဖះအလိုတော့ပြည့်စုံဖို့ကအရေးကြီးဆုံးပဲဖះအလိုတော့ပြည့်စုံမှပဲငါ့ဘဝဟာအဓိပ္ပာယ်ရှိတယ်လို့တက်ရှင်ပြီးတော့မှတွေးနေတဲ့သူက
ဘယ်သွားဘယ်မှာနေဘယ်မှာထိုင်သူကဒီလိုပဲသွားနေတယ်ကိုလိုချင်တာတွေနေတော့သူများကိုကအတင်းတာလုံးမယူတော့သူများကြည့်တော့ဒီလူတော့မဟုတ်တော့ကိုကလုံးယူနေတာမဟုတ်ဘူးဒါပေမဲ့သူများမျက်စိရှိမှဘာဖြစ်သွားလဲဆိုရင်ထူးခြားသွားကြောင်းလဲသွားကိုကထူးခြားအောင်လုပ်နေတာမဟုတ်အာမင်အဲ့တော့ဒီကောင်လုံးကိုဘာဖြစ်လဲရစ်ပူစောတချို့ကပါဇက်လေးလာဆက်ကတ်စန်ဒေးလောက်ရောက်မှတချင်းဖျားတင်ကိုဆက်ကတ်ရေကတော့မဟုတ်ပါသူဆိုချင်လို့ပါတချို့ကျတော့လက်ကလေးပဲဆက်ကတ်တယ်တီးမယ်စက်တီးကြရင်လာတီးတယ်တကယ်တော့မဟုတ်အဲ့ဒါတီးချင်လို့ဟလားတချို့ကပတ်စံလေးပဲဆက်ကတ်တယ်အဲ့တော့ဖျားကကျွန်တော်တို့ကိုတပိုင်းတစားပဲပေးလားဖျားဘက်ကရစ်ဖြစ်ခြင်းကိုသင်ပေးထားရစ်ဆိုတာဘလို့လဲဆိုတာယေရှုကအပြည့်အဝ model เนาะစံပြသူကအရင်ပေးပြရစ်ဆိုတာဘလို့ပေးရတယ်ယေရှုကလက်ကလေးပဲဖြတ်ပြီးတော့မှသူကလာကားထဲမှာတင်ပေးလိုက်တယ်လားမဟုတ်ဘူးလေတကူလုံးကားထဲမှာတတ်သွားတယ်တကူလုံးအသက်ခံတာတကူလုံးအနှိမ့်ဆက်ခံရတယ်အဲ့တော့ရစ်ဆိုရင်ဘယ်လောက်ပေးရလဲတကူလုံးအကုန်ပေးရအကုန်မပေးရင်ရစ်မဟုတ်အဲ့ဒီလိုမီးရှို့ရရစ်စောကဘာကြောင့်မီးကြလာလဲဆိုတာကိုသိချင်ရင်အဲ့ဒါဝိပ္ပယတစ်ကိုဖတ်အဲ့တော့ဖျားစီကစေလို့မီးစေလို့ရတဲ့မီးထွက်လာလောက်အောင်ဖျားရဲ့နှလုံးသားကိုဆွဲဆောင်နိုင်တဲ့ရစ်ဆိုတာအဲ့ဒီလိုရစ်ဖြစ်တယ်ရင်တော်တိရစ္ဆာန်အရေးပေါ်အချုပ်ခံထားတဲ့ရစ်ပြီးရင်အပိုင်းဖြတ်ပြီးရင်ခြေထောက်နဲ့ဟိုစေရနေစေပြီးရင်တကောင်လုံးကိုရစ်ပြီးတော့မိရကိုကိစ္စမဟုတ်မိရကိုနဲ့မဆိုင်မိရဖျားစီကလာမှာဖျားစီကမလာမချင်းတော့ကိုယ့်ဟာကိုဘာမီးမှသွားမရှိုးနဲ့အဲ့ဒီရှိုးတဲ့မိလဲဖျားလက်မခံအဲ့တော့ဖျားစီကမီးရလဲဘာကိုစောင့်လဲဆိုရင်ဖျားချိန်တဲ့မီးရှိုးရရဲ့ကိုစောင့်တယ်ဖျားချိန်တဲ့မီးရှိုးရရဲ့မဖြစ်မချင်းဖျားစီကဘာမလာဘူးလဲမီးမလာအဲ့ဒါကိုမဆောင်မဲနဲ့ဘုရားစီကမီးမလာလို့ကိုရစ်ဖြစ်ရမှာအချိန်မယူခြင်းဘူးအနာမခံခြင်းဘူးဆိုရင်ကိုလောင်ခြင်းရဘာလုပ်ရမလဲကိုလုံပေါ့အဲ့ကြရင်နောက်မီးတစ်ခုထွက်လာမတတ်ခံရအဲ့ကြရင်အဲ့ဒီဘီးကရစ်ကိုတော့မလောင်ဘူးကိုလာဆိုတော့စောကလူတွေကျွေးကြော်ပြီးပြတ်ဝတ်တဲ့ဟာလားရစ်ပလင်ပေါ်မှာကျလာတဲ့မီးကဘာကြောင့်ကျလဲဆိုရင်ဒီလိုရစ်မျိုးရစ်ပလင်ပေါ်မှာရှိနေလို့ချတယ်အဲ့တော့မီးကိစ္စဘယ်သူတောင်းလဲဖျားတာရစ်အဖြစ်ခံဖို့ကကိုတောင်းမယ်ကိုပိုင်မယ်ဒါပေမဲ့ကိုကအဲ့ဒါတွေလုံနိုင်ဖို့ကြတော့ကိုမှအင်အားမှမရှိဘူးဒါတွေကိုကိုဖြစ်လာနိုင်ဖို့ကြတော့မဖြစ်နိုင်အဲ့တော့ဖျားကဒါကြောင့်ကျွန်တော်တို့အထဲမှာအသက်ရှင်စေတော်ဝိညာဉ်ဆိုတဲ့ indwelling spirit နဲ့ထဲထဲကနေပြုပြင်ပေးဖို့စောင့်တယ် helper လို့ပြောရင်ကျွန်တော်တို့ကဘယ်လိုထင်လဲဆိုရင်ငါတို့ငိုနေလာပြီးတင်ပေးတယ်ဒါပဲတွေ့တယ်နော်ငါတို့ရှေ့ကနေယူခံဝင်ပေးတယ်ဟလာပြီးတော့မှရှေ့ဆောင်သခင်တွေနေပေးတယ်ဒါပဲတွေ့မဟုတ်ဘူး helper လို့ပြောရင်တင်မတတ်နိုင်တာကိုကူညီမစားပေးဖို့ alongside ဘေးနာကနေတင့်ကိုမစားဖို့မတတ်နိုင်တာကိုတတ်နိုင်စေဖို့အဲ့တော့ရှင်မောလို့ပြောတယ်ငါ့ကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်ဖြင့်ငါတက်ဆွမ်းနိုင်တယ်ခတ်သိမ်းတော်မူငါတက်ဆွမ်းနိုင်ဆိုတာငါကမီးရှို့ရရေးဖြစ်ဖို့လဲငါဘာဖြစ်လဲတက်ဆွမ်းနိုင်တယ်ဘာကြောင့်လဲဆိုတော့ငါမှခွန်အားရှိလို့မဟုတ်ဘူးအဲ့ဒီခွန်အားရှိစေတဲ့ခရစ်တော်ကငါအထဲကနေအဲ့ဒီလိုရစ်ဖြစ်အောင်ငါ့ကိုပြုပြင်ပေးတယ်ကိုယ့်အကိုတော့တွားပြီးတော့မှရစ်ဖြစ်ဖို့ကြိုးစားမယ်ကြိုးစားလို့မျိုးကြိုးစားရင်ဟန်ဆောင်တာပဲဖြစ်တယ်ဖျားလုံးမှာအစ်စ်ဖြစ်တယ်အဲ့တော့အဲ့ဒီဝိညာဉ်တော်ကParacletos ဆိုတာ helper aid alongside သူကအားပေးတဲ့အလုပ်လဲလုပ်တယ်ရှေ့ဆောင်သခင်အနေနဲ့ရှေ့နေလိုက်တဲ့အလုပ်လဲလုပ်တယ်ကြားခံတဲ့အလုပ်လဲသူလုပ်တယ်လို့မတတ်နိုင်တဲ့အရာကိုတတ်နိုင်အောင်မှားစားတဲ့အလုပ်လဲသူလုပ်တယ်ဒါပေမဲ့ဆုံးဖြတ်ချက်ကတော့ကိုယ်နဲ့ဆိုင်တယ်အဲ့တော့ရင်တော်တိရစ္ဆာန်ဖြစ်ပြုပြင်ခြင်းခံဖို့ကိုရွေးချယ်ရတယ်အရေးကွန်ချွတ်ခံဖို့ကိုရွေးချယ်ရတယ်အပိုင်းပိုင်းဖြတ်ခံဖို့ကိုရွေးချယ်ရတယ်ဟုတ်လားရေနဲ့အစေးခံဖို့ကိုရွေးချယ်ရတယ်ဒီကောင်လုံးရစ်ပလင်ပေါ်တင်ဖို့ကိုရွေးချယ်ရတယ်ဒါဆိုရင်အဲ့ဒီရွေးချယ်မှုတွေအတိုင်းဖះကလှုပ်ပေးခြင်းကိုခံပြီးဖះချီနေတဲ့
ရာနှုံးပြည့်မိရှုရရစ်ဖြစ်သွားတဲ့အခါမှာဘုရားကဘာကိုဆေးလို့လဲ မီ သူရဲ့တန်ရှင်တော်မျိုးကိုဆေးလို့တယ်အဲ့ဒီမီးရမှာ true fire အဲ့ဒီ revival မှာ true revival conference ကြိုက်တော့လို့ဘုရားကအား revival မင်းတို့လောက်ဖြစ်တယ်မင်းတို့ပဲလောက်ဘာရစ်မှမရှိတာအဲ့တော့အဲ့ဒီမီးကဘုရားစီကလာတဲ့မီးမဟုတ်ရစ်မရှိရင်မီးမရှိ no sacrifice no fire ဘုရားစီကဘုရားကျင့်တဲ့ရစ်မရှိရင်ဘုရားစီကမီးအဲ့တော့ဘုရားစီကမီးမရှိဘူးဆိုရင်ဘုရားဘုံမထင်ရှားဘုရားဘုံမထင်ရှားရင်လူတွေဘုရားရဲ့အလင်းကိုမတွေ့ဘူးဒါဆိုရင်လူတွေပြောင်းလဲခြင်းမရှိဖြစ်တာအဲ့တော့ပေါလုတို့တတိပန်တို့ပေတရုတို့ဟလာရှေးတမန်တော်တွေရဲ့အသက်တာကဘာလဲဆိုရင်သူတို့က living sacrifice ဒါပေမဲ့ living sacrifice ဆိုတာတမန်ဟောင်းမှာကတကယ်တော့ burn offering ဖြစ်တယ်မီးရှို့ရတယ်တမန်ဟောင်းမှာမီးရှို့ရရဲ့တမန်ဟောင်းမှာမိတ္တဟာရရဲ့တမန်တက်မှာတော့အသက်ရှင်တော့ရဲ့အဲ့တော့ငါမတူငါဟာခငါတိတိမ်လုံနေဘာအချုံမခံသေးဘူးလဲ အရေးပေါ်ရေးမခံသေး ဒီကိုင်းနဲ့ရစ်ပလင်ပေါ်တင်လို့မရအောင်နော်ကာယဖြစ်ငါ reverend ငါတို့ကအရင်ပြောင်းလဲတာဟလားငါတို့ကစောစောသူတို့တက်ဝิญဉ်ကြီးရမှာတက်တန်းပိုရင်တယ်တက်တန်းတာပိုရင်တာရင်းချက်မှုကမရှိအဲ့တော့အဲ့ဒီလိုဖြစ်နေသူရေကိုကပါအချုံမခံဘူးဒီကအချုံမခံတဲ့အတွက်ရစ်ပလင်ပေါ်တင်လို့မရ it's not qualified to be sacrificed a burn offering ဒါပဲကြာပြီ questions question မဖမ်းနိုင်ဘူး